တော်မိတ်ဆွေများအားလုံးပဲမင်္ဂလာပါဗျကျွန်တော်ရဲ့ Burmese Animator Channel ကနေကြိုဆိုပါရစေကျွန်တော်ရဲ့ Burmese Animator Channel ကနေပြီးတော့ကျွန်တော်ပုံမှန် animation နဲ့ပတ်သက်တဲ့အကြောင်းတွေကိုပြောပြသွားမယ်လို့ပြောထားပါတယ်ဒါကြောင့်မလို့ animation မှာမရှိမဖြစ် graphic တွေနဲ့ design တွေနဲ့ပတ်သက်တဲ့ဟာတွေကိုကျွန်တော်လောလောဆယ်ပြောပြနေပါတယ် Okay ဒီနေ့ကျွန်တော် Extrude ဆိုတဲ့ tool လေးကိုအသုံးပြုပြီးတော့ 3D logo လေးတစ်ခုဖန်တီးပြသွားပါမယ်ကျွန်တော်မိတ်ဆွေများအားလုံးကျွန်တော်နဲ့တူလိုက်လို့ကြည့်လိုက်ကြရအောင်နော် Okay စမယ်ဗျဒါဆိုရင်အရင်ဆုံးကျွန်တော်တို့ကနေပြီးတော့မှ polygon tool လေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးရင်ကျွန်တော်တို့ control လေးကိုဖိပြီးတော့ drag ဆွဲလိုက်ပါဒီပုံစံလေးရပြီဆိုရင်ကျွန်တော်တို့ဒီ image ဒီ object လေးရဲ့တန်ဖိုးလေးသတ်မှတ်ရအောင်ဗျတန်ဖိုးမသတ်မှတ်ခင်မှာကျွန်တော်တို့ကဒီမှာ log ratio လေးတစ်ချက်ကြည့်လိုက်ပါဒါမျိုးလေးပွင့်နေပြီဆိုလို့ရှိရင်ကျွန်တော်တို့ကပိတ်ထားလိုက်ပါပြီးရင်ဒီမှာကျွန်တော်က white ကို100အနေနဲ့သတ်မှတ်ပြီးတော့ under တစ်ချက်ခောက်ဒီပုံစံလေးရသွားပါလိမ့်မယ်ဒီပြီးရင်ကျွန်တော်တို့ prism tool လေးပေါ်မှာတစ်ချက်နှိပ်ပြီးတော့ဒီ angle လေးရဲ့ထောက်မှာ nu ဆိုတာလေးပေါ်ပြီဆိုရင်တစ်ချက်ဖိပြီးရင်ဒီမြင်းချောင်းလေးရဲ့အပေါ်မှာလည်းကျွန်တော်တို့က nu ဆိုတာလေးပေါ်ရင်တစ်ချက်ဖိဒီမှာလည်းထုံနည်းစုပဲကျွန်တော်တို့လုပ်ပါမယ် nu ဆိုတဲ့ပုံမှာတစ်ချက်နှိပ်ဒီမှာ nu ဆိုတဲ့ပုံမှာတစ်ချက်နှိပ်ဒီပုံစံလေးကျွန်တော်တို့ရပြီဆိုရင် page 2လေးကိုကိုင်းပြီး all slap မယ်နော်အားလုံးကို slap ပေးလိုက် slap ပေးရင် control C control V နဲ့ဒီကန်လေးကိုကျွန်တော်တို့ copy ပွားလိုက်ပြီးပြီးရင် down ကနေပြီးတော့မှ shaky လေးနဲ့တွဲပြီးတော့ကျွန်တော်တို့ဖြည်းဖြည်းလေးကိုဆွဲမယ် Okay အဲ့ဒါလေးကိုတော့ကျွန်တော်တို့တန်ဖိုးသတ်မှတ်ရမယ်ဆိုလို့ရှိရင်60ဆိုပြီးတော့သတ်မှတ်ပြီး enter ခေါက်လိုက်ပါပြီးရင်အဲ့ဒီကန်အသေးလေးကိုအပြင်ဘက်ကိုတစ်ချက်ဆွဲထုတ်ပါပြီးရင်ကျွန်တော်တို့ center ဆိုတဲ့အပေါ်မှာတစ်ချက်ဖိပြီးတော့ကျွန်တော်တို့ဒီ center ကန်အကြီးရဲ့အပေါ်မှာ center ပေါ်မှာကျွန်တော်တို့တစ်ချက်လွှတ်လိုက်ပါဒါဆိုရင်ကျွန်တော်ဒီပုံစံလေးရသွားမှာပြဟုတ်ပြီကျွန်တော်တို့အဲ့ဒီအသေးလေးကိုပဲထပ်ပြီးတော့ control C control V နဲ့ပြီးတော့ copy ပွားပြီးတော့ shaky လေးနဲ့တွဲပြီးတော့အထက်ကိုဆွဲလိုက်ပါပြီးရင်အဲ့ဒါကိုတော့တန်ဖိုးအနေနဲ့ကျွန်တော်တို့40သတ်မှတ်ပြီးတော့ enter ခေါက်လိုက်ပါပြီးရင်အပြင်ကိုဆွဲထုတ်ပြီးရင် center ပေါ်မှာတစ်ချက်ဖိပြီး drag ဆွဲပြီးတော့ဒီ3ကန်အကြီးတွေရဲ့ပေါ်မှာ center ပေါ်မှာကျွန်တော်တို့တစ်ချက်လွှတ်လိုက်ပါအဲ့ဒါကျွန်တော်တို့ဒီပုံစံလေးရသွားပြီဆိုရင်ကျွန်တော်တို့ ratio လေးတွေညီသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကအခုဆိုလို့ရှိရင်ဒီမြင်းချောင်းလေးတွေကိုဖြတ်ထုတ်ပြမယ်နော်မလိုတော့ဘူးဆိုလို့ရှိရင်ကျွန်တော်ဖြတ်ထုတ်ပြပါမယ် Okay နောက်ပြီးတော့ဒီအသေးဒုတိယ3ကန်လေးရဲ့မြင်းချောင်းလေးကိုလည်းကျွန်တော်ဖြတ်ပါမယ်ကျွန်တော်ဒီပုံစံရသွားပါပြီအပုံစံရပြီဆိုလို့ရှိရင်ကျွန်တော်တို့က rectangle 2လေးပုံမှာတစ်ချက်ဖိပြီးတော့ကျွန်တော်တို့လေးဆွဲလိုက်ပါမယ်ပြီးပြီးတော့ဆွဲလိုက်ပါမယ်ပြီးရင်သူ့တန်ဖိုးရဲ့ height ကိုကျွန်တော်တို့က5သတ်မှတ်လိုက်ပြီးတော့ enter ခေါက်လိုက်ပါဒီပုံစံလေးရသွားပါဟုတ်ပါပြီဒါဒီလိုဆိုရင်ကျွန်တော်တို့က pick 2လေးကိုချက်ဖိပြီးတော့ nu ဆိုတဲ့နေရာလေးကနေပြီးတော့ကျွန်တော်တို့ဆွဲပါမယ်နေရာလေးကြာရင်ကျွန်တော်တို့လွှတ်လိုက်ပါပြီးရင်တစ်ချက်သူ့ပုံမှာပဲတစ်ချက်ဖိလိုက်သူ့ရဲ့ center လေးကိုသတိကန်အသေးလေးရဲ့ပေါ် center ပေါ်မှာကျွန်တော်တို့တစ်ချက်ထားမယ်ထားပြီးရင်သူ control C control V ပွားပြီးတော့ဒီဟာကိုဒီကိုလှည့်ပါဗျာနော်ဒီတောင်းလှည့်ပါဗျာလှည့်ပါဖြစ်တော့120 degree ပေါ့ဗျာနော်120 degree နဲ့ enter ခေါက်ပြီးလှည့်မယ်သူက copy ထပ်ပွားပါဗျာနော် control C control V နဲ့ copy ပွား120 degree ကနေပြီးတော့သူ့ရဲ့နောက်ထပ်တစ်ဆထပ်သွားမှာဖြစ်တဲ့အတွက်ကြောင့်မို့12လီ240 degree enter ခေါက်ရင်ကျွန်တော်တို့လက်ရှိဒီပုံစံလေးရသွားပါမယ် Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ select မှတ်မယ် shaky လေးနဲ့တွဲပြီးတော့ select မှတ်မယ်နော်ကျွန်တော်တို့3ကန်ဒုတိယ3ကန်လေးရဲ့နောက်ဆုံး3ကန်အကြီးအားလုံးဒီ3ခုရဲ့ဒုတိယ3ကန်လေးရဲ့အကြီးဆုံး3ကန်ရေကိုကျွန်တော်အားလုံး select မှတ်ပြီးပါပြီအဲ့တော့ကျွန်တော်တို့ကဒီမှာ back minus front ဆိုတဲ့ဟာလေးကိုတစ်ချက်နေလိုက်ပါဒီပုံစံလေးရသွားပြီနော်ပုံစံလေးရသွားပြီဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ် rectangle 2လေးကိုတစ်ချက်ဖိပြီးတော့ကျွန်တော်တို့ဒီမှာဒီ3ကန်အသေးလေးရဲ့ပုံမှာ nu ဆိုပြီးပေါ်ပြီးဆိုတာနဲ့ကျွန်တော်တို့ဖိပြီးဆွဲပါမယ်ဆွဲပြီးတော့ဟိုဘက်အစုံမရောက်ခင်လေးမှာကျွန်တော်တို့တစ်ချက်လွှတ်လိုက်ပါ
လုပ်ပြီးရင် pick tool လေးကိုတစ်ချက်နှိပ်ပြီးတော့သူ့ပေါ်မှာပဲတစ်ချက်လေးနှိပ်လိုက်ပါနှိပ်ပြီးဆိုတာနဲ့ကျွန်တော်တို့ကဒီမှာလိုက်ပြီးထောက်လို့ဒီတောင်လေးမှာအဒီအောက်ကလေးမှာမြားလေးရဲ့အပေါ်မှာသွားထောက်လို့ဒီမြားလေးနဲ့ချောင်းပေါ်ပြီးဆိုတာနဲ့ကျွန်တော်ဖိပြီးတော့ဆွဲပြီးတော့ဒီတောင်လေးကို important ဆိုတဲ့နေရာကျရင်လောက်လိုက်ပါ okay အဲ့ဒါဆိုရင်သူ့ရဲ့အလဲကိုလည်းကျွန်တော်ကသူ့ရဲ့ center လေးကိုလည်းကျွန်တော်ဒီ center မှာသွားပြီးတော့ထားပါ center ဆိုတဲ့စာလေးပေါ်မှာကျွန်တော်လွှတ်လိုက်ပါမယ်လွှတ်လိုက်ပြီးရင်သူ့ကို control C control V copy ပွားမယ်ပြီးရင်120 degree ရိုက်ပြီးတော့ enter ခောက်မယ်ဒီပုံစံလေးရသွားပါပြီ okay အဲ့ဒါကို control C control V နဲ့ set copy ပွားသူ့ရဲ့နှစ်ဆဖြစ်တဲ့အတွက်240 degree enter ခောက်မယ်ကျွန်တော်တို့ဒီပုံစံလေးရသွားပြီဆိုတာနဲ့ဒါလေးတွေကိုကျွန်တော်တို့ကဆွတ်ထုတ်ပြီးတော့ဒီဖြတ်ပါမယ်နော်ဒီလေးလုပ်ပါမယ်โอเคဒါလေးကိုကျွန်တော်တို့ဒီလိုလုပ်လို့ရပါပြီဒီလုပ်လိုက်ပါပြီးရင်ဒီဒလိကိုင်းအားလုံးကိုကျွန်တော်တို့က select မှတ်ပြီးတော့ well ကိုနှိပ်လိုက်ပါအဲဆိုရင်ကျွန်တော်တို့လိုချင်တဲ့ဒီပုံစံလေးရပြီဆိုရင်သူ့ရဲ့အပေါ်မှာ select မှတ်ထားတဲ့အပေါ်မှာ right click ထောက်လိုက်ပါ right click ထောက်ပြီးတော့ကျွန်တော်တို့ကဒီမှာဗျเนาะ curve လောက်မှာ break curve pass နှိပ်လိုက်အဲ့ပြီးမှ select ဖြုတ်ပြီးရင်ဆွဲကြည့်ဒါတွေကတစ်ခုချင်းစီ parts ဖြစ်နေပြီဗျเนาะ okay ဒါ control z နဲ့ပြန်ပြီးတော့မူလပုံစံပြန်လုပ်တယ် okay အဲ့တော့ RGB ပေါ့ဗျာเนาะ RGB ဆိုတာကျွန်တော်တို့ red နဲ့ green နဲ့ blue နဲ့ chicken design ရဲ့အရောင်ဖြစ်တဲ့ RGB ကိုကျွန်တော်လုပ်ပါမယ် red green ပြီးတော့ဒီမှာ blue ဒီပုံစံလေးရသွားပြီဆိုလို့ရှိရင်အဲ့တော့အနီလေးကို select ချက်မိတ် select ချက်မှတ်ပါမယ်မှတ်ပြီးလို့ရှိရင်ကျွန်တော်တို့လိုချင်တဲ့ Extrude tool လေးเนาะဒီ shadow tool ရဲ့မှန်ဆိုဒီပုံစံဖြစ်နေရမှာပါเนาะမိတ်ဆွေလို့ရှိမှဆိုလို့ရှိရင်ဒီ shadow tool ရဲ့အောက်မှာရှိတဲ့ Extrude ဆက်နေပြီးတော့ကျွန်တော်45 degree เนาะ90 degree ဆိုလို့ရှိရင်မမတ်ဒီထောင်းနေမယ်40အဲဆိုရင်90ရဲ့တဝက်ပေါ့เนาะအဲ့လောက်ကိုကျွန်တော်တို့မှန်းပြီးတော့ကျွန်တော်တို့ဒီမှာဆွဲပါမယ်direct ဖိပြီးတော့ကျွန်တော်တို့ဒီလောက်ဆွဲလိုက်ပါမယ်အဲဆိုရင်ကျွန်တော်တို့90 degree 45 degree လောက်ဖြစ်သွားပြီပေါ့ဗျာကျွန်တော်မိတ်ဆွေများဒီမှာတစ်ချက်ဖိလိုက်ဖိပြီးတော့ဒီအောက်ဆုံးပေါ့ဗျာနော်ဒီဟာရဲ့ဒီဘေးရဟာပေါ့အားလေးကိုတစ်ချက်နှိပ်လိုက်ဒီပုံစံရသွားမယ်အဲဆိုရင်ကျွန်တော်တို့က control လေးကိုနှိပ်ပြီးတော့ဖိပြီးတော့ကျွန်တော်တို့control လေးကိုဖိပြီးတော့ကျွန်တော်တို့ဒီလောက်ရပါပြီဆိုလို့ရှိရင်လောက်ရလိုက်ဆိုရင်ကျွန်တော်တို့ကလွှတ်လိုက်ပါမယ်โอเคလွှတ်လိုက်ပြီးရင်ကျွန်တော်တို့ big tool လေးကိုတစ်ချက်နှိပ်ပြီးရင်အပြာလေးပေါ်မှာကျွန်တော်တို့တစ်ချက် select မှတ်မယ်မှတ်ပြီးရင်တချို့ကလည်းဒီ effect ထဲမှာရှိတယ်ပေါ့ဗျာတချို့ကလည်းဒီ object ထဲမှာကျွန်တော်ရှိတယ်ဆို object ထဲကနေပြီးတော့ coffee effect extrude from ဆိုတာလေးကိုနှိပ်ပြီးတော့ကျွန်တော်ကဒီမှာမြားလေးပေါ်ပြီးဆိုလို့ရှိရင်ဒီအနီလေးရဲ့ပုံမှာကျွန်တော်တစ်ချက်နှိပ်လိုက်သူ့ပုံစံလေးအတိုင်းကျွန်တော်တို့အချိုးတွေရသွားပါပြီเนาะအဲ့ဒါပြီးအစိမ်းလေးပုံမှာကျွန်တော်တစ်ချက်မှတ်မယ်မှတ်ပြီးသွားလို့ရှိရင်ခုနက object ရဲ့အပေါ်မှာတစ်ချက်နှိပ်ပြီးတော့ coffee effect ရဲ့ extrude from နဲ့နှိပ်ပြီးကျွန်တော်တို့ဒီအနီလေးပုံမှာပဲတစ်ချက်ဒါဆိုရင်ကျွန်တော်တို့ဒီပုံစံလေးတွေရသွားပြီဗျရသွားပြီဆိုတော့ကျွန်တော်တို့ကအဲဒီမှာ body အောက်တွေမညီမညာဖြစ်နေတာတွေကိုကျွန်တော်ညီမယ် okay ကျွန်တော်တို့ဒီအပြာလေးကိုကျွန်တော်တို့ select လိုက်မှာပဲဗျာနော်အပြာလေးကိုအပေါ်ကိုတင်မယ်ဆိုတော့ရှစ်က page app ဆိုတဲ့ key လေးကိုတွဲနေလိုက်ရင်ဒီအပြာလေးကအပေါ်ရောက်သွားပြီဒီလိုပဲကျွန်တော်တို့ဒီအစိမ်းလေးကိုလည်းပဲကျွန်တော်တို့ရှစ်က page app ကိုတွဲပြီးတော့နှိပ်မှဖြစ်တဲ့အတွက်ကြောင့်မလို့ဒီအစိမ်းကိုအားလုံးကို select မှတ်မှဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့က select မှတ်ပြီးတော့အဲဒီကရှစ်က page app ကိုနှိပ်လိုက်တာလေဒီပုံစံလေးဖြစ်သွားပြီဖြ
ဖြစ်သွားပြီဆိုတော့ကျွန်တော်တို့ကလက်ရှိပုံစံကကျွန်တော်တို့ကဒီမှာဆွဲကြည့်လိုက်မယ်ဆိုရင်သူက control Z နဲ့ပုံနေရာတစ်ချက်ပြန်ထားပါသူ့ကိုကျွန်တော်တို့ကခွဲရတော့မယ်နော်ခွဲပလိုက်ကမှာခွဲပလိုက်ရမှာဆိုတော့ break လုပ်လိုက်တာမယ်နော် break apart ခုချင်းစီလုပ်လိုက်မယ်လုပ်ပြီးရင်အဲ့ပေါ်မှာပဲ just right click ထောက်လိုက်ရင် ungroup ဆိုတဲ့ဟာလေးပေါ်လာလိမ့်မယ်အဲ့ဒါလေးနှိပ်လိုက်မယ်နော်ဒါဆိုရင်သူခုချင်းစီတွေဖြစ်ကုန်ပြီနော် control Z ပြန်နေ okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာချက် select မှတ်ပြီး shiki လေးတွဲပြီးတော့ဒီမှာချက် select မှတ်ပြီးတော့ well နေမယ်ပြီးရင်ဒီမှာဒီနှစ်ခုကိုလည်းပေါင်းစရာလိုလာတဲ့အတွက်ကြောင့်မလို့ဒီမှာတစ်ချက် select မှတ်ဒီမှာတစ်ချက် shiki လေးနဲ့တွဲ select မှတ် well ကိုနေလိုက်မယ်အဲဆိုရင်တို့ကတပြင်းကြီးတစ်ပေါင်းနဲ့ဖြစ်သွားပါပြီဒီမှာလည်းလိုပါသေးတယ်နော်ပြာလေးမှာလည်းကျွန်တော်တို့အဲ့လိုလုပ်မယ် right click ပြီးတော့ break ပြီးတော့ right click ပြီးတော့ okay ဘေးမှာ select ဖြုတ်ပြီးရင်သူနဲ့သူကို shiki လေးနဲ့တွဲပြီးတော့နှစ်ခုကို select မှတ်ပြီး well ကိုနေပြီးတော့ဒါဆိုရင်တို့ပေါင်းသွားပြီပေါ့ဗျာနော် okay အဲ့တော့ကျွန်တော်တို့ကဘာဆက်လုပ်မလဲဆိုလို့ရှိရင်ဒီမှာ shiki လေးနဲ့ big sorry okay ကျွန်တော်တို့ကဒီမှာရှိနေတဲ့အပြာလေးကိုဒီအစိမ်းလေးရဲ့ဒီအထဲကိုဝင်စေခြင်းနဲ့ကြာအဲ့ဒါလုံးမှဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကတစ်ချက် select မှတ်မယ်ပြီးရင်ဒီမှာတစ်ချက် shiki လေးနဲ့တွဲပြီးတော့ select မှတ်မယ်ပြီးရင်ဒီမှာ select မှတ်ပြီး shake ပေးအကဲတွဲပြီးတော့နှိပ်ပါမယ်ပြီးတောင်းလေးတစ်ချက်ပြန်နှိပ်ပါ select ကိုအကုန်လုံးမဝင်ဖြစ်သွားပါတယ်select ကိုကျွန်တော်ဒီမှာတစ်ချက် select မှာဟုတ်ပြီဒီမှာတစ်ချက် select မှာဒီမှာတစ်ချက် select မှာအားလုံး select မှတ်ပြီးသွားပြီဆိုလို့ရှိရင် shake ပေးကကလေးနေလိုက်ရင်ကျွန်တော်ဒီပုံစံလေးရသွားပါပြီရသွားပြီဆိုလို့ရှိရင်ကျွန်တော် select ပြန်ဖြုတ်ပြီးတော့ကျွန်တော်တို့ဒီမှာဒီနှစ်ခုကိုပြန်ပြီးတော့ select ပေးပြီးတော့ well ကိုနေโอเคနောက်တဲ့ဒီမှာအစိမ်းလေးကိုလည်းကျွန်တော်တို့ထိုးလေးဆိုတာလုပ်ပါမယ်အဲ့အစိမ်းလေးရဲ့အပေါ်မှာလည်းကျွန်တော်တို့ right click ထောက်ပြီးတော့ break extrude screw apart ကိုနှိပ်ပါပြီးရင် select ဖြုတ်ပြီးတော့ right click ungroup เนาะ group လုပ်ထားတာလေးကို ungroup ပြန်လုပ်မယ်ဆိုတော့ကျွန်တော်တို့ဒီမှာအစိမ်းလေးမှာလည်းဒီနှစ်ခုကိုကျွန်တော်တို့ select မှတ်ပြီးတော့ well ကိုနှိပ်ပြီးတော့ပေါင်းပါမယ်အခုဆိုရင်ကျွန်တော်တို့ဒီပုံစံလေးရပြီဒီပုံစံအတိုင်းလေးကိုကျွန်တော်တို့ကဘာဆက်လုပ်မလဲဆိုလို့ရှိရင် color လေးတွေနဲ့ကျွန်တော်တို့ပုံစံတရားပြန်လုပ်ထပ်လုပ်ပါမယ် okay အရင်ဆုံးဒီအပေါ်လေးမှာတစ်ချက်နှိပ်ပြီးတော့သူ့ရဲ့မူလရောက်လေးပေါ်မှာကြာကြာလေး left click ကိုဖိထားပြီးရင်ကျွန်တော်တို့က light အရောင်လေးlight အရောင်လေးပေါ့နော်အရောင်ဖြောလေးထားမယ်အပြာလေးမှာလည်းဒီလေးတူသွားမယ်ကျွန်တော်တို့ကြာလေးဖိထားလိုက်ပြီးတော့ light အရောင်နဲ့ထားမယ်အစိမ်းလေးမှာလည်းထိုးလေးတူတာဒီဘက်ဒီနှစ်ခုကို select မှတ်ပြီးကျွန်တော်တို့အစိမ်းမူလအရောင်ဖြစ်တဲ့အစိမ်းပေါ်မှာကျွန်တော်တို့ကြာလေးဖိထားပြီးတော့သူ့ရဲ့ light အရောင်ကိုထားပြီးရင်ကျွန်တော်တို့ကဒီမှာ light အရောင်ထားပြီးတော့ဒီ down လေးတွေမှာကျွန်တော်တို့ dark အရောင်လေးထားပါမယ်နော်ဒီမှာဒါလေးကြာကျွန်တော် dark အရောင်လေးမူလအရောင်မှာကြာလေးဖိပြီးနောက်ဆုံးတစ်ခုရဲ့ရှေ့ရပုံမှာကျွန်တော်ထားဘာလို့လို့ထားရလဲဆိုတော့ကျွန်တော်တို့ကဒီမှာသူ့တက်ပို့ပြီးတော့နေရမယ်ပေါ့ဗျာဒီနှစ်ခုကို select မှတ် shake လေးနဲ့တွဲပြီးတော့ select မှတ်ပြီးတော့ဒါလေးဖိပြီးဟိုနောက်ဆုံးက dark ဒီပုံစံလေးရသွားပြီ okay အဲ့ဒါဆိုရင်ဒီအပြာလေးမှာလည်းကျွန်တော်တို့ကဒီမှာ dark အပြာလေးမှာလည်းကျွန်တော်တို့ရှေ့ရဟာလေးပေါ့နော်နောက်ဆုံးရဲ့ရှေ့ရဟာလေး
ရှက်ပြီးဒီအောက်ဆုံးအောက်မှာကြာတော့ကျွန်တော်တို့ dark လုံးဝ dark ကိုကျွန်တော်ထားကြည့်မယ်နော်စင်ပြဟုတ်ပြီဒီမှာလည်းပဲကျွန်တော်တို့ကလုံးဝ dark ရအောင်ထားပါမယ်only dark โอเคဒါဆိုရင်ဒီမှာအစိမ်းလေးမှာလည်းကျွန်တော်ဒီလိုပဲလုပ်ပါမယ်ဒီမှာကတော့ရှေ့ဆုံးလေးရဲ့ရှေ့က dark ဒီအောက်ပိုင်းလေးတွေကြာတော့ select မှတ်မယ်နော်ဒီမှာတစ်ချက် select မှတ်ဒီအောက်မှာကြာတော့ကျွန်တော်ရှစ်ကီလေးနဲ့တွဲပြီးတော့ select မှတ်ပြီးရင်ဟိုအနောက်ဆုံးက dark ပေါ်မှာချက်နေပြီးတော့ဒီလိုလေးရသွားပြီနော်ဒါပါဆိုရင်အဲ့ဒါကိုကျွန်တော်ကအားလုံး select ပေးပါမယ် select ပေးပြီးရင်ဟောအပေါ်ဆုံးလေးမှာအယောင်လေးရဲ့အပေါ်ဆုံးလေးမှာကျွန်တော်တို့က right click တစ်ချက်နှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ရဲ့လိုချင်တဲ့ tree လို့ပို့လေးရသွားပါပြီဒါကတော့ကျွန်တော်တို့ဒီမှာတစ်ချက် Extrude ဆိုတဲ့ tool လေးကိုကျွန်တော်တို့အသုံးပြုပြီးတော့ tree လို့ပို့လေးတစ်ခုဖန်တီးတာဖြစ်ပါတယ်နောက်ထပ်ကျွန်တော်ရဲ့ video တွေမှာဆက်ပြီးတော့တွေ့ကြမယ်ဗျအဆုံးထိကြည့်ပေးတဲ့အတွက်ကြောင့်မို့လို့လည်းကျေးဇူးတင်ပါတယ်